အရေးကြီးဆုံးကကိုဘုန်းကြီးပြောရမေတ္တာကြီးမေတ္တာကြီးမေတ္တာကြီးမေတ္တာပွားနည်းလေးဒီနေ့ညကသင်ပြတာအဲ့ဒါလေးဖတ်ဆိုကြအောင်လို့ငါလူတတ်တော်အားလုံးဒီရန်ကြောက်ကြကျေကျေကိုယ်သိကြဆန္ဒကြပါစေနောက်ကတစ်ခုစကားချက်ကြအောင်လို့အားလုံးလူရဆန္ဒပြပါကြပါစေလို့ဆိုရင်ရတယ်ဘယ်လိုဘုဒ္ဓရှင်တို့စိတ်ကလူရဆန္ဒသုတိမတပါးတော့မကောင်းတာတွေနဲ့လူရဆန္ဒရှိတယ်ဒီတော့မကောင်းတာတွေပြည့်စုံနေရင်မကောင်းဘူးဒါကောင်းလို့ဆိုရဝိသေသနာလေးကိုမှပြရတယ်ကောင်းလို့လူရဆန္ဒပြုရကြပါစေငါလူတတ်တော်အားလုံးဒီရကြောက်ကြဒီကိကိုသိနေကြဟုတ်လာကြပါစေကောင်းလို့လူရဆန္ဒပြုရကြပါစေဘုရားများရဲ့စိတ်ထဲကစေနာတွေပေါ်လာတယ်စိတ်တတ်တော်အားလုံးကဆောင်းလာတဲ့စေနာတွေရှိတယ်ဒီစေနာတွေကမိမိအတွက်ပထမဆုံးစိတ်ကိုကြည်လင်ဆန်းလာတယ်စိတ်ကြည်လင်ဆန်းလာတော့ဘာကြောင့်ဒီစေနာတွေကသူများကိုဆန်းလာစေနိုင်တယ်ဒါကြောင့်မေတ္တာလောက်ကောင်းတဲ့အရာလောကဘာမှမရှိဘူးနော်မေတ္တာတတ်တော်အနန္တရောမေတ္တာတတ်တော်အသိချင်းမေတ္တာလောက်ကောင်းတဲ့အရာဘာမှမရှိဘူးဒီပေါ်မှာဒေါသစိတ်မာနစိတ်ဘာမှမထားနဲ့မေတ္တာစိတ်နဲ့နေကြတတ်တယ်တတ်တော်သမ္မာတရားကမ္မတတ်တယ်ဝိသေသတိတတ်တယ်ခေါ်တဲ့လုံးတော့တတ်တာတတ်တော်တို့ဒီကမ္မတရားကံတော်လေးကိုယ်ပဲဥစ္စာရှိကြကုန်ဒီကံဆိုစိတ်ထဲကဆန္ဒတွေရဲ့စေနာအဲ့ဒါမနှောတာဒုက္ခမျိုးပြီးတော့ကောင်းကောင်းရနှံ့ကြတာအဲ့ဒါကိုဒီကမက်တာဘုရားတရားတော်ကဘုရားဆောင်ရပြတာအဲ့ဒါကိုကာယကမက်တာကိုမက်တာကာယကမက်တာကိုဒီကမက်တာမနှောတာမက်တာသုံးမျိုးရှိအဲ့ဒါကံတရားတွေကိုယ်ရဲ့ကံတရားကိုယ်ရာနဲ့ခံစားရတယ်သူများခံစားရမှာမဟုတ်ဘူးကံကောင်းတဲ့လူတွေသူတို့ရဲ့စိတ်ရဲ့ဉာဏ်ကိုကောင်းလို့ကံကောင်းနေကြတာဖြစ်တယ်နော်